ဒီနေ့အတွက်နောက်ဆုံးရငွေလဲလှယ်နှုန်းတွေကတော့အမေရိကန်ဒေါ်လာကိုစစ်ကောင်စီသတ်မှတ်စီ2100ချပ်ပြည်ပရောင်လုံသားလစာနှုန်း2900ချပ်ပြင်ပပေါက်ဈေး3485ချပ်စင်ကာပူဒေါ်လာကိုစစ်ကောင်စီသတ်မှတ်စီ1562ချပ်ပြပရောင်လုံသားလစာနှုန်း2158ကျပ်ပြင်ပပေါက်ဈေး2535ကျပ်ဥရောပတရူရိုကိုစကောင်စီတက်မှတ်စီ2306ကျပ်ပြပရောင်လုံသားလစာနှုန်း3184ကျပ်ပြင်ပပေါက်ဈေး3828ကျပ်ထိုင်းတပတ်ကိုစစ်ကောင်စီတက်မှတ်စီ60ဒသမ1ကျပ်ပြင်ပပေါက်စီ69ဒသမ35ကျပ်မလေးရှားတရင်းကိုစစ်ကောင်စီတက်မှတ်စီ459ဒသမ42ကျပ်ပြင်ပပေါက်စီ965ကျပ်ပေါက်စီရှိပါတယ်ဖော်ပြပါငွေလဲလှယ်နှုန်းတွေကအချိန်နဲ့အမျှအပြောင်းအလဲရှိနိုင်ပါတယ်နောက်ဆုံးရပြည်ရင်းရွှေစည်းနှုန်းတွေကတော့အခောက်ရွှေစည်းတစ်ချပ်သားကိုစကောင်စီတက်မှတ်စီ223,800ကျပ်ရွှေကုန်းတဲ့အတင်းတက်မှတ်စီ223,800ကျပ်ပြင်ပပေါက်စီ36,200ကျပ်စကားပဲ့ရီတစ်ချပ်သားကိုစကောင်စီတက်မှတ်စီ213,593ကျပ်ရွှေကုန်းတဲ့အတင်းတက်မှတ်စီ213,593ကျပ်ပြင်ပပေါက်ဈေး33,800ကျပ်ပေါက်ဈေးရှိပါတယ်။ဖော်ပြပါရွှေဈေးနှုန်းတွေကအချိန်နဲ့အမျှအပြောင်းအလဲရှိနိုင်ပါတယ်။နောက်ဆုံးရရန်ကုန်73စီဈေးနှုန်းတွေကတော့ဒီဇယ်တလီတာကို2360ကျပ်၊ပရီမီယံဒီဇယ်တလီတာကို2440ကျပ်၊အောက်တိန်92တလီတာကို2195ကျပ်Outdate 95 တလီတာကို2310ကျပ်ပေါက်ဈေးရှိပါတယ်။ဖော်ပြပါ73စီဈေးနှုန်းတွေကအချိန်နဲ့အမျှအပြောင်းအလဲရှိနိုင်ပါတယ်။နောက်ဆုံးရစားအုံးစီဈေးနှုန်းတွေကတော့စားအုံးစီတပိတ်တာကိုစကောင်စီတက်မှတ်ဈေး4100ကျပ်။ပြင်ပပေါက်ဈေးမှာတော့တပိတ်တာကို1000ကျပ်ပေါက်ဈေးရှိပါတယ်။အခုဖော်ပြပါဈေးနှုန်းတွေကတော့အချိန်နဲ့အမျှအပြောင်းအလဲရှိနိုင်ပါတယ်ရှင်။